လူတယောက်မှာအရွယ်က၄ပါးရှိတယ်တကယ်တမ်းအတွက်ကြည့်တက်တန်းကလူတယောက်မှာ85နှစ်တန်းဆိုတဲ့အခါဖြစ်တဲ့အတွက်25တိုင်းလိုက်မယ်ဆိုလို့ရှိရင်85ဆိုထားပါတော့တရားတန်းပေါ့နော်အဲ့တော့ဒီတရားတန်းမှာလူကိုတကယ်အကျိုးပေးတဲ့အချိန်ကတနှစ်ကနေ25နှစ်အကျိုးပေးဆုံးအချိန်ပဲ25နှစ်ကနေ50ဒီပို့အဲ့နည်းနည်းလေးတော့လျှော့တယ်ဒါပေမဲ့ပို့ပြီးတော့တမန်လေးချိုးပြီးလာအဲ့50ကနေ85အကျိုးပေးသေးတယ်ဒါပေမဲ့85ကနေ100ကြားဆိုရင်တော့အများကြီးလျှော့သွားပြီဒါလေးကိုဘာဥပမာပေးထားလဲပြောရင်မြတ်စွာဘုရားတာဝတိပြည်မှာသုံးခံရင်တလန်းနဲ့နာမည်တော်မှားခြင်းမာမာပေါ့တရောင်းစားအသက်80အဖိုးကြီးလင်မြတ်တော့တောင်းစားတာမြင်တော့ဒီဥမာလေးထည့်ပြောမှာစွဲမှာဆိုလို့เนาะအချိန်တော့စားတယ်မတတ်နိုင်ဘူးအဲ့တော့မြတ်စွာဘုရားပြုံးတယ်ပြုံးတော့မေးတယ်ရှင်မရဘာလို့ပြုံးတာလဲမင်းကျောင်းတော်ကြမှာမေးဒါပြောရမှာရှိတယ်ကျောင်းတော်ကြတော့ပြန်ရှင်းပြအဲ့ဒီလင်မယားကိုကြည့်တယ်အဲ့ဒီအဖိုးကြီးဖွားကြီးကိစ္စလည်းအရေးမကြီးဘူးဖရားဟောတာလည်းအရေးမကြီးဘူးသားတို့သမီးတို့မှတ်ထားဖို့ရာပုံမြင်ပါမှမှတ်မိမှာမို့လို့ဦးအောင်ကပြောတာအဲ့ဒီလင်မယားနှစ်ယောက်ရဲ့ဘဝကိုငါကြည့်တယ်တဲ့ထုတ်ခဲ့လို့ရှိရင်အချမ်းသာဆုံးတထေးကြီးဖြစ်လိမ့်မယ်စီဝါရေးလုပ်ရင်တကယ်လို့စီဝါရေးမလုပ်ဘဲနဲ့လောကီလောကုတ်လောကီမလုပ်ဘဲနဲ့လောကုတ်တရာတာလုပ်ခဲ့လို့ရှိရင်အနာဂံယဟန္တာတိသူတင်နိုင်တယ်ငါထက်ကြည့်တယ်တဲ့25နှစ်ကနေ50ထက်ကြည့်တယ်တကယ်လို့ဒါသူစီဝါရေးလုပ်မယ်ဆိုလို့ရှိရင်ဒုတိယရန်စာတထေးရော့သွားပြီနော်25နှစ်နဲ့50နဲ့မတူဘူးဒုတိယရန်စာတထေးဓမ္မမဟုတ်လဲအနာဂံတည်မယ်ထက်ကြည့်တယ်တဲ့50နဲ့85ကြားမှာကြည့်တဲ့အခါတကယ်လူများသူတို့စီးပွားရေးလုပ်ခဲ့အောင်မယ်ဆိုရင်တတိယတန်တတိဖြစ်အောင်မယ်တရားအားထုတ်ခဲ့မယ်ဆိုရင်လေလောကီမလုပ်ဘဲနဲ့လောကုတ္တရာလုပ်မယ်ဆိုလေအနာဂံတည်နိုင်တယ်กว่าတယ်အခုအသက်80ကြီးတောင်းစားတဲ့အရွယ်ငါကြည့်တော့တတိလုပ်ဖို့လုပ်လဲစီးပွားရေးလုပ်လဲတတိမဖြစ်တော့ဘူးတဲ့တရားအားထုတ်လို့လေတရားမရနိုင်တော့အရွယ်သုံးပါတရားဆိုတာအဲ့ဒါပဲအဲ့တော့အခုတို့ဒီဘဝကျောင်းသားတွေအသက်ဘလောက်အတွင်းလဲ25အတွင်းမှာသားတို့မှာကံရောညံရောအပြစ်ပေးတယ်ဥအောင်တို့ခေါင်းတွေကိုကြည့်ငကိုစပင်းငကိုသွားဘလူအသားကြီးဘာမှမရှိတော့ဘူးဒါဥအောင်တို့ဒါ54နှစ်55နှစ်ပထမအရွယ်ဒုတိယအရွယ်ကျော်ပြီးတော့တတိယအရွယ်ထဲဝင်သွားပြီထားအဲ့တော့အရွယ်3ပါဥအောင်ဘဝဘလူသွားခဲ့တယ်ဆိုတော့ဟာလေးတွေကိုဥအောင်ဘဝတွေကဓာတ်ပုံလေးတွေပြရင်းနဲ့ဒုလူတွေကိုပြောသွားမှာဖြစ်ပါဒီဆိုင်ဘုတ်လေးကဥအောင်တို့အမြဲတမ်းပြနေကြပါဘာဘူးလို့ဒီဆိုင်ဘုတ်ကိုပြတာလဲပြောရင်ဥအောင်ကိုယ်တိုင်တကယ်ကွန်းရရောင်းစားကြရတယ်ကွန်းကွန်းရတယ်ဘဝဖြစ်တယ်ဘာဘူးလို့တော့လောကကြီးမှာတထည်မျိုးချမ်းသာမျိုးဆင်းရဲမျိုးမရှိဘူးအောင်အောင်ဆိုတဲ့ကောင်လေးကတစ်ချိန်ကဒီကွန်းရရောင်းဒါပေမဲ့ဒီဆိုင်ဘုတ်ကိုပြတာလကားပြတာမဟုတ်ဘူးနော်အင်တာနက်မှာအခုဥအောင်တို့ live လွှင့်ထားတယ်ရွှေသင်္นานနေမှာပြတယ်ဒါပေမဲ့ဒီလေဝေးကလူငယ်တွေအတွက်ဘာကြောင့်ပြပေးတာလဲပြောရင်ကွန်းရရောင်းတော့ကွန်းရအလုတ်ကိုအလွန်ချစ်တယ်ဥအောင်အခုတိတိညတိုင်အိမ်မက်မက်ကွန်းရရာနေတော့မဲကွန်းရပြန်ရောင်းစားရင်ကောင်းတယ်လို့ပြောတာမဟုတ်ဘူးကွန်းရအလုတ်ကိုမြန်နိုးလို့ကွန်းရလုပ်ငန်းကို professional ကွန်းရလုပ်ငန်းကိုသားတို့ဥအောင်ကအယမ်းချစ်တယ်ဥအောင်ဘာဖြစ်တာလဲကွန်းရကိုအပြော်ပြော်ပြော်တတိဖြစ်ချင်းပြော်မလို့ဆိုင်ကားသားမဖြစ်ချင်းမပြောနဲ့ဥအောင်ကွန်းရလုပ်ငန်းကိုဘာလုပ်တယ်ဒီဘက်မိုက်တို့ကြည့်မင်းတို့ကြည့်ပြောတာရတာရှိတယ်ဟိုရှိရလို့ဘာပြန်မပြောเนาะအဲ့တော့အဲ့ဒီလုပ်ငန်းကိုအရန်ချစ်လို့ဒီကွန်းရဆိုင်ဘုတ်ကဒီအချိန်အထိတင်းထားတာတကယ်လို့ဒါမမြတ်နိုးခဲ့ရင်ကွန်းရဆိုင်ဘုတ်ဘယ်လိုလုပ်ဒီအချိန်ပြမှာလဲရွှေကုံတွေကြီးဖြစ်မှဒီဆိုင်ဘုတ်ပြဖို့တင်းထားတာမဟုတ်ဘူးဒါနေ့ focus ပြောလိုက်မယ်အခုဆိုင်ကားနေဆိုင်ကားနေနဲ့အလုပ်ကိုမြတ်နိုးပါအရန်ချစ်ပါကိုလုပ်တဲ့လုပ်ငန်းကိုအရန်ချစ်မြန်နိုးတဲ့လူကချမ်းသာလိမ့်မယ်တီးတော့လက်ခုပ်ရတာဆိုရပြီလက်ခုပ်မတီးတတ်ရင်တထေးမဖြစ်သေးဘူးလက်ခုပ်တီးဖို့တင်တာမဟုတ်ငါလူတွေကိုငါစတီးလိုက်ရင်နောက်ကပါလိုက်ငါခေါင်းဆောင်ဖြစ်ပြီအဲ့ဒါကိုပြောချင်တာโอเคအဲ့တော့ဒီကွန်းရဆိုင်ဘုတ်ကိုဥအောင်ကဒီကွန်းရအလုပ်ကို professionalကျွေတင်တန်းသားပွဲတပွဲမှာတင်တန်းဒီလိုဟောပြောပွဲတစ်ခုမှာကလေးတယောက်ကထမိတယ်။ဦးအောင်နဲ့ကျွန်တော်ဖေကတန်မန်းလုပ်ပါတယ်တဲ့။ကျွန်တော်ဘာပွဲညာပွဲရပါတယ်ပေါ့။ကျွန်တော်ဘလူပွဲညာပေါ့။အဲ့တော့ကျွန်တော်လုပ်ငန်းဘာလုပ်ရမလဲတဲ့
မင်းအရင်ဆုံးမင်းအဖေရဲ့တန်ပန်းလုပ်ငန်းကိုအခုတန်ယူပင်းကြီးတွေနဲ့ထောင်တဲ့တန်အဆောက်အဦးတွေဆောက်တဲ့လုပ်ငန်းဖြစ်အောင်မင်းကြိုးစားကြည့်ပါလို့ဟိုအဝေးရှောက်မှမှန်းနဲ့ကိုယ်အင်ကလုပ်ငန်းကိုကိုအရင်ကိုမိဘလုပ်ငန်းကိုအရင်တိုးတက်အောင်ရင်လုပ်ကြည့်အောင်ဟိုအပေါ်ဒီခုံဒီခုံအဲ့လိုလူတွေကြီးပွားဖို့မလွယ်ဘူးကိုအောင်ရတဲ့နေရာနဲ့ရတဲ့အလုပ်လုပ်ခဲ့တာဒါတော့
ज्वान चीन ने लुहा भेलों ने लो लो सिंपली रे मोदी याँ ने साताओ सांय याँ ने बियों दे पन्ना सांय पुणे बियों दे श्वेतांय पुणे बियों मावे कोया सांय आमिने दिव्य हालों दे आमिने श्वेतांय पुणे आमिने मावे दिव्य लोगों ने लो दे उंग लो आमिने मावे तू याँ ने मत गांची अखु बियो बिबे दी साईसे याँ ने याँ ने टूरे साताओ सा� อะกูเลิกอ่ะมั้ยอลูกกูเลิกနိုင်အောင်ဘာပြပြလောက်တာအဲ့တော့ဆိုလိုတာကကိုဒီကိုကြရတောင်းမှာဘယ်နေရာမှာပဲပြပြအစဉ်ပြေအောင်လုပ်နိုင်တဲ့လူဟာအမြဲတမ်းအောင်မြင်ကြီးပွားမဲ့လူဖြစ်တယ်